Ok, mình là bà nha, cho nó channel này đi chú lại bà đấy. Cho nó biểu mà đó, các go guma sa tàu mẹ tụi rồi, các go tàu mi đó, video đi bello long mẹ sura, mà đi đi tụi rồi, chỉ về James bà đấy nha, cho nó đi từ long nhau về James bà đấy. Mà bạn còn nói cho nó các update của lại bà mẹ, new project của sẽ bị lại bà mẹ. Video photo chạy đào của lâu lâu ya bà đấy, cho nó photo lâu bia mà biết được photo đấy anh đi rồi. Bong tông làอยู่လိုက်ပါမယ်ပြီးရင်ကျွန်တော်တို့အတ္တိဆိုတာကိုနှိပ်မယ်ပြီးရင်ဓာတ်ပုံဖြစ်တဲ့အတွက်ကြောင့်လိုသလိုဆွဲဆန်းလို့ရတယ်မလိုချင်လည်းပြန်ချုပ်ထားလို့ရပါတယ်ညှိယူလို့ရပါတယ်ကျွန်တော် ratio ကိုရင်စချိန်ပါမယ် ratio ထဲသွားမယ်16အချိုးကိုကျွန်တော်ရွေးလိုက်ပါတယ်မှန်ကြည့်လေးချက်လိုက်မယ်ပထမဆုံးပုံကိုကလစ်လိုက်မယ်ပြီးရင်လိုသလိုဆွဲမယ်ချဲလိုက်မယ်လက်လေးနဲ့ဒုတိယပုံကိုလည်းအဲ့ဒီတိုင်းပဲကလစ်ပြီးရင်လက်နဲ့ချဲလိုက်မယ်ကိုလိုသလိုလိုတဲ့အထိချဲလိုက်မယ်နောက်ဆုံးပုံလည်းအဲ့ဒီနေ့တိုင်းပဲလုပ်လိုက်ပါမယ်အဲဆိုတော့ကြည့်လို့ကောင်းတဲ့ဖိုတိုလေးတွေဖြစ်သွားပါပြီကျွန်တော် edit ထဲသွားပါမယ်ပြင်ရင်ဆုံး split ဆိုတာတွေ့ပါမယ် split ကတော့အပိုင်းနှစ်ပိုင်းကိုပိုင်းပြတဲ့နေရာမှာသုံးပါတယ် split နဲ့လိုက်ရင်အခုလိုနှစ်ပိုင်းဖြစ်သွားပါပြီကျွန်တော်သုံးပိုင်းကိုကျွန်တော်ဖြတ်ပြပါမယ် clip နှိပ်လိုက်ပြီးတော့clip နှိပ်ပြီး delete ကိုနှိပ်လိုက်ရင်ဒါပြတ်သွားပါပြီ split ရဲ့အပိုင်းကတော့ဒါပါပဲနှစ်ပိုင်းကိုမလိုချင်တဲ့အပိုင်းတွေကိုဖြတ်တောက်တဲ့နေရာမှာသုံးပါတယ်နောက် edit ထဲဝင်မယ် animation ကိုဝင်မယ်အဲ့မှာကျွန်တော် fade in ဆိုတဲ့သုံးလိုက်ပါတယ်သုံးပြလိုက်ပါတယ် fade in ကတော့သူကတော့ဖြတ်ခနဲဆိုအဲ့လိုလေးလင်းလာတာပါအဲ့လူကြီးမင်းတို့တော့ကျန်တဲ့တက်တဲ့ animation ရွေးပြီးတောင်းလို့ရပါတယ်ပြီးရင်စတိုင်ကလည်းအဲ့လိုပါပဲစတိုင်ထဲမှာလည်းကိုလိုချင်တဲ့စတိုင်ကိုကလစ်ပြီးတော့မှန်ကြီးလေးပေးပြီးတော့အသုံးပြုလို့ရပါတယ်နောက်တစ်ခု delete ကတော့ပြောပြပါပြီကျွန်တော် edit ကတော့ထဲမှာ mirror ရဲ့ rotate ရဲ့ crop ရဲ့ရှိပါတယ် mirror နဲ့ rotate ကတော့ဒါဓာတ်ပုံတွေကိုပြောင်းပြန်လှန်ရှေ့နောက်လှန်တဲ့နေရာမှာအသုံးပြုပါတယ် crop ကတော့ဓာတ်ပုံတွေကိုပေါင်းဖြတ်တဲ့နေရာမှာသုံးတယ်လိုချင်တယ်လို့ပေါ့နော်ဖြတ်ချင်တယ်လို့ဖြတ်လို့ရပါတယ်မဖြတ်ချင်ဘူးဆိုလည်းတိုင်းထားလို့ရပါတယ်အမှန်ကြီးလေးပြီးပြန်ထွက်မယ်ပြီးရင် basic ပိုင်းကတော့ position တို့ scale တို့ rotate ဓာတ်ပုံကိုချိန်တဲ့နေရာမှာပဲသုံးတော့ပြီးရင် crop ကတော့ background photo တွေဖြတ်မယ်မလိုချင်တဲ့အပိုင်းတွေဖယ်ရှားတဲ့နေရာမှာသုံးပါတယ် over လေးကတော့ဒီဗီဒီယိုရဲ့နောက်ဆုံးပိုင်းလေးမှာရှင်းပြပေးမှာဖြစ်ပါတယ်ပြီးရင် filter ကတော့ကျွန်တော်တို့ photo တွေကို filter ကတော့ကျွန်တော်တို့ဓာတ်ပုံတွေကြည်လင်လာအောင်လှပလာအောင်ပြီးတော့မိန်တာလေးလိုချင်မိန်အောင်ပေါ့နော်အဲ့လိုသုံးပြုတဲ့ကျွန်တော်ဒါ data ဆိုရင်မှောင်သွားပါပြီအဲ့ဒါကိုမကြိုက်တဲ့အတွက်ကြောင့်ကျွန်တော် clear to လေးကိုပြင်လိုက်လင်းသွားပါပြီလူချင်းမျိုးကြိုက်တဲ့တရားကို clip ပေးပြီးတော့သုံးပြုလို့ရပါတယ်လူချင်းမျိုးကြိုက်တဲ့လို့စိတ်ကြရွေးချယ်အသုံးပြုနိုင်ပါတယ်နောက်တစ်ခုကတော့ adjust မှာလည်းအဲ့လိုပါပဲကျွန်တော်တို့ဓာတ်ပုံတွေလင်းအမိန်ပေါ့နော်အမှကိုကြိုက်တဲ့လို့ချိန်ညှိပြီးတော့အသုံးပြုလို့ရပါတယ်ခင်ဗျာ
ဒီဘိုင်းမှာတော့တော်တော်လေးဆုံးသွားပါပြီကျွန်တော်နောက်တစ်ပိုင်းသွားရအောင်နောက်တစ်ပိုင်းကတော့ audio ဖြစ်ပါတယ်ကျွန်တော် audio လည်းသွားကြည့်မယ် audio လည်းသွားရင် sound ဆိုတာတွေ့ရမှာပါ sound လည်းကျွန်တော်တို့ဝင်ကြည့်လိုက်မယ်myanmar blog travel ပေါ့နော်ဆုံးရှိပါကျွန်တော် blog တွေဝင်ကြည့်လိုက်မယ်အဲ့ဒီတန်စင်လေးရဲ့ဘေးမှာမြောင်း outside လေးရှိပါတယ်အဲ့ outside လေးတွေကိုနှိပ်လိုက်လို့ရှိရင်ကျွန်တော်အောက်မှာပြတဲ့အပေါင်းလက္ခဏာလေးပေါ်ပါတယ်အဲ့ပေါင်းလက္ခဏာလေးကိုနှိပ်လိုက်ကျွန်တော်တို့ဗီဒီယိုမှာအသုံးပြုလို့ရပါတယ်ကျွန်တော်အတန်တော့ဖွင့်ပြတော့ပါဦးအောက်ပိုင်းလေးရှင်းနေမယ်ဆိုရင်ကျွန်တော်တို့ split ကိုသုံးပြီးတော့ဖြတ်တောက်လို့ရပါတယ်split ကိုသုံးရင်ကျွန်တော်တို့ဖြတ်လိုက်ပါမယ် delete ပြီးအဖက်မှာလည်းအဲ့လိုပါပဲကျွန်တော်တို့အတန်မျိုးစုံပေါ့နော်ကျွန်တော်ရည်တဲ့တန်လေးတွေပေါ့ဘေးဆုံးအများလေးကိုနှိပ်ပြီးရင်အပေါင်းလေးကိုနှိပ်ပြီးတော့လူချင်းမင်းတို့စိတ်ကြိုက်နားထောင်ကြည့်ပြီးတော့ကြိုက်တဲ့တန်ကိုအသုံးပြုကြည့်လို့ရပါတယ်အသုံးပြုကြည့်ပြီးတော့မကြိုက်လို့ရှိရင်လည်း delete လုပ်လို့ရပါတယ်ပြီးရင်နောက်တစ်ခုက extract ကိုနှိပ်လိုက်ရင်ကျွန်တော်တို့ဖုန်းထဲကဗီဒီယိုဖိုင်တွေကိုထဲရောက်တော့မှာပဲအဲ့ဒီဗီဒီယိုဖိုင်တွေကိုကျွန်တော်တို့ audio ဖိုင်ဖြစ်လဲအသုံးပြုလို့ရပါတယ်ပြီးရင် voice over ကတော့ကျွန်တော်တို့အဲ့ဒီလေကောင်ကအစိမ်းလေးကိုနှိပ်ထားပြီးတော့ကျွန်တော်တို့အတန်ပြောနေတဲ့အတန်တွေကိုခုလိုမျိုးကျွန်တော်ပြောနေတဲ့အတန်မျိုးလို့ဖိထားပြီးတော့တန်သွင်းယူလို့ရပါတယ်ဒါကတော့ကျွန်တော်တို့ audio ပိုင်းပြီးသွားပြီပေါ့ audio ပိုင်းပြီးသွားရင်ကျွန်တော်တို့ test ဆိုတဲ့အပိုင်းကိုသွားပါမယ် test ကတော့ကျွန်တော်စာရေးတာပေါ့နော်ကျွန်တော်တို့ကိုရေးချင်တဲ့စာလေးတွေရေးမယ်ပေါ့ a black add test ကိုနှိပ်လိုက်မယ် enter test ဆိုတာလေးကြာလာပါမယ်အဲ့မှာကျွန်တော်တို့ရေးချင်တာရေးလို့ရပါတယ်မြန်မာလိုဆိုရင်တော့ကျွန်တော်တို့စောကြီးဖောက်ဖြစ်မှအမှန်ရမှာပါကျွန်တော်တို့အင်္ဂလိပ်လိုကတော့ကြိုက်တဲ့ဖောက်နဲ့သုံးပြုပြီးတော့ရေးလို့ရပါတယ်ပြီးရင်ကျွန်တော်တို့ FBS style ဖောက် BS style ပေါ့ကျွန်တော်တို့ရေးထားတဲ့စလုံးလေးတွေပေါ့နော် style လေးထည့်တာပေါ့အဲ့မှာမိမိတို့ကြိုက်နေတဲ့ style မျိုးကိုသုံးပြုလို့ရပါတယ်ပြီးရင်အဖက်ကလည်းအဲ့လိုပါပဲကျွန်တော်တို့လူချင်းမင်းတို့ကြိုက်နှစ်သက်ရာစလုံးလေးတွေကိုရွေးချယ်ပြီးအသုံးပြုလို့ရပါတယ်ပြီးရင် animation ပြီးရင် animation ပြီးရင် bubble ပေါ့နော်တူတူပါပဲလူချင်းမင်းတို့ထဲကိုဝင်ကြည့်ပြီးတော့ကြိုက်နှစ်သက်တဲ့ပုံစံလေးတွေကိုစိတ်ကြိုက်အသုံးပြုလို့ရပါတယ်ပြီးရင်ကျွန်တော်တို့ split ပါ split ကတော့ကျွန်တော်တို့ပြောပြီးတော့ပြီ channel အပိုင်းလေးတွေကတော့သုံးပြုကတော့နည်းပါတယ်ပေါ့ဒီလောက်ဆိုရင်လုံလောက်ပါပြီနောက်တစ်ပိုင်းကျွန်တော်တို့တွားမယ်ပေါ့နော်နောက်တစ်ပိုင်းက overlay ကတော့ overlay ကိုနှိပ်ပြီး overlay ကိုတွားမယ်ပြီးရင်ကျွန်တော်ဒီထဲကphoto video ပေါ့နော်ကြိုက်နှစ်သက်ရာအသုံးပြုလို့ကျွန်တော် photo တစ်ခုကိုရွေးလိုက်မယ်ရွေးပြီး add ကိုနှိပ်လိုက်မယ်နှိပ်ပြီးသွားရင်အဲ့ဒီလိုလေးတက်ပေါ်မယ်ပေါ့နော်အဲ့လိုပေါ်တာကိုကျွန်တော်တို့ overlay ဆိုတာတော့ photo နှစ်ခု video နှစ်ခုကိုကျွန်တော်တို့တပြိုင်တည်း screen မှာပေါ်စေချင်တာပေါ့နော်အဲ့လိုပေါ်စေချင်တဲ့နေရာမှာအသုံးပြုတဲ့ဟာပေါ့နော်ကျွန်တော်တို့ reaction video လို့ပေါ့နော်အဲ့လိုမျိုးဗီဒီယိုတွေကိုကြည့်ပြီးတော့ဘေးကနေထိုင်ပြောမယ်ပေါ့နော်အဲ့လိုမျိုးနေရာမှာအသုံးပြုတာပါကျွန်တော်ဒီပုံကိုမကြိုက်တဲ့အတွက်ကြောင့်ကျွန်တော် crop ကိုသုံးပြီးတော့ဖြတ်လိုက်မယ်ဖြတ်လိုက်ပြီးတော့မှကျွန်တော်တို့ဒီဗီဒီယိုနှစ်ခု photo နှစ်ခုကိုတစ်ခါတည်းပေါ်အောင်ပေါ့နော်ချိန်ညှိလိုက်ပြီးတော့ကျွန်တော်ဆွဲလိုက်ပါတော့ကျွန်တော်ကိုလိုချင်သလိုဆွဲလို့ရပါတယ်ရှင်းမှာပြောထားပြီးတဲ့အတွက်လူချင်းမင်းတို့ကိုသိပြီးတော့ပြောပြစရာမလိုတော့ပါဘူးဒီလောက်ဆိုရင်လုံလောက်ပါပြီ overlay ကတော့ကျွန်တော်တို့ဗီဒီယိုနှစ်ခု photo နှစ်ခုကိုဒီပိုင်းနဲ့ပေါ်စေကြုံနေမကပါဘူးဒီ
video link ကို photo link ကိုလည်းတပြိုင်တည်းမိတို့စိတ်ကြိုက်နှစ်သက်တယ်လို့အသုံးပြုလို့ရပါတယ်အားလုံးပြီးဆုံးသွားပြီဆိုတော့အပေါ်ဆုံးကမြားလေးရှိပါအမြားလေးကိုနှိပ်ပြီးတော့ကျွန်တော်တို့ export လုပ်လို့ရပါတယ် export လုပ်ပြီးဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဥစ္စာကိုကျွန်တော် project ကိုတင်လိုက်တာပေါ့နော်ပြီးရင် done ကိုနှိပ်လိုက်မယ်ဒါဆိုကျွန်တော်တို့လုပ်ထားတဲ့ project ကဒီပေါ်ဆုံးမှာရောက်ရှိနေမှာဖြစ်ပါတယ်ဆောင်နေကြည့်ပေးလို့ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော် channel လေးကို subscribe မလုပ်ရသေးရင်လုပ်တော့ပေးကြပါဦးခင်ဗျာကျေးဇူးတင်ပါတယ်